Okay မင်္ဂလာပါမတွေ့တာလဲကြာကြပြီပေါ့နော်ကျွန်တော် message request ကနေနေပြီးတော့မှအရင်လိုနိုင်ငံရေးအကြောင်းတွေမပြောတော့ဘူးလားဘယ်ရောက်သွားပြီလဲဘာဖြစ်နေတာလဲအဲ့လိုမျိုးပြောတယ်ဘာမှမဖြစ်ပါဘူးပုံမှန်ပါပဲမပြောတဲ့ကိစ္စကဘာလဲဆိုရင်ဒီတရက်တည်တယ်မှာတများတကကောင်းကျိုးပြောရင်းနဲ့ကိုကနေတိုင်းအဆေးခံရတယ်မိုးလေးလာရင် notice တက်နေလို့ကြည့်လိုက်အဲ့ဒါဆေးထားတာပေါ့နော်ဆေးထားတယ်မို့ကျွန်တော်တို့ကဘာဖြစ်လို့တများတခါဆေးတာကိုနေထိုင်ခံရဖို့လဲပေါ့နော်အဲ့လိုမျိုးစဉ်းစားကြည့်တယ်ပေါ့တများဆေးတာခံရမယ့်လူတွေမဟုတ်ဘူးလေဘာဖြစ်လို့ငါတို့ကတများဆေးတာခံမှာလဲအဲ့ဒါသူများရဲ့အကျိုးစီးပွားကိုဒါကိုညာမီတလောက်ပေါ့နော်သူများရဲ့အကျိုးစီးပွားကိုညာမီတလောက်စဉ်းစားကြည့်တာစဉ်းစားတာပေါ့စဉ်းစားပေးတာပေါ့အဒါကိုဒါအမြင်မတူတဲ့လူတွေကဆေးတယ်နော်ဆေးတဲ့အထက်မှာကျွန်တော်data အရပြောမယ်ဆိုရင်အဲ့ဒီနော် NLD ပါတီခါလူတွေဆိုးတယ်ဆေးတာနော်သူတို့တို့လေးကိုဆေးတဲ့အထိမှတွေ့ရတယ်ဒါကျွန်တော်ရဲ့ဒီ personal data အရပြောတာနော်အဲ့ဒါကြောင့်မလို့ကျွန်တော်စိတ်ပြက်လာတယ်တဖြည်းဖြည်းမိုးလေးလာရင်သိတယ်မလားဟိုမင်္ဂလာပါနေကောင်းကြမှာပါစေလို့မပြောဘဲနဲ့ဆေးနေတယ်ဆိုတော့ဘာနေတိုင်းဒီများတကဆေးတာခံနေရတယ်လေကိုကျိုးရဲ့ကျွန်တော်အခုလိုမျိုးပြောနေလို့ကျွန်တော်အတွက်အလုံးအရဘာမှမတိုးတက်လာပါဘူးဒီလိုအစိတ်ခံရတာပဲရှိပါတယ်ဖုံးမေးလေးကုန်ပါတယ်နောက်ဆုံးမေးဟိုဟာဖြစ်တယ်ဒီနောက်ဆုံးမေးဒီအခက်မသိရင်ရေးဖမ်းတာလို့ဟိုသူများတစ်ခါတွေကလောက်ကြံတာလို့ဒီလိုအမျိုးမျိုးဖြစ်နိုင်တယ်เนาะကိုယ့်နောက်ကနာနေပြီးတော့မှဒီကာကွယ်ပေးထားတာရှိတာမဟုတ်ဘူးအဲ့လိုပြောနေတဲ့လူတယောက်ကိုပေါ့เนาะအနောက်ကတက်ဆေးတဲ့လူကရှိတယ်ဒါပေမဲ့ဟိုတင်လို့လည်းသိပါတယ်လူတိုင်းကလူဒီကိုယ့်ကိုလူတိုင်းတော့ကြိုက်မှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ကလူများဆေးတာကိုနင်းထိုင်ခံရမယ့်လူမျိုးတော့မဟုတ်ပါဘူးဒါကြောင့်မို့လို့ကျွန်တော်အဲ့ဒီကိစ္စတိတ်မပြောဖြစ်တာပေါ့အဲ့တော့မြန်မာနိုင်ငံရဲ့လူထုကဘာနဲ့ပဲတန်လဲဆိုရင်ဖင်လို့ပြလိုက်ခေါင်းလို့ပြလိုက်ဘယ်တော့မှလို့တွေ့ကြရလျှောက်ပြို့ပေါ့ဒါကျွန်တော်ဒါပုဂ္ဂိုလ်ရေးရပြောတာမဟုတ်ဘူးเนาะဥပမာပြပြတာအဲ့လိုမျိုးပေါ့ပေါက်ကြတောင်းစီရင်မရတွေလျှောက်ပြို့ဟိုဘာသာရေးမဟုတ်ကယောက်ကဘာသာရေးတွေဘာတွေညာတွေပေါ့အဒါမျိုးဟာတွေလျှောက်ပြို့ပြီးတော့မှလုံနေတဲ့ကောင်တွေပဲနဲ့ပဲမင်းတို့ကတန်တဲ့ကောင်တွေเนาะကိုတိသလောက်မှတ်သလောက်နဲ့အကျိုးရှိတဲ့စကားလေးတွေပြောရင်မင်းတို့ကအမြင်မတူရင်ဆေးတယ်မင်းတို့ပေါက်ပန်း40နဲ့မင်းတို့တန်တယ်မင်းတို့ရဲ့ဟိုဟာပဲလုံမှာအဲ့လိုဖင်လုံလိုက်ခေါင်းလုံပြလိုက်တိတ်ပင်မရှိတဲ့ contact တွေကိုချပြလိုက်ဒါနဲ့ပဲတန်တဲ့နိုင်ငံသားတွေเนาะဒါကြောင့်မလို့ကျွန်တော်မပြောတာပါအရင်လိုမျိုးเนาะအဲ့ဒါကြောင့်ပဲတန်ရပဲရှိတယ်เนาะပြောလို့တော့မပြောရှင်ဘူးပဲ